ChatGPT ကိုသုံးပြီး AI ရဲ့အကူအညီနဲ့အမှုရင်ဆိုင်ခဲ့လို့တိုင်ပတ်သွားတဲ့ tools တစ US ရှင်းနေတူ New York ကရှင်းနေတူဟာသူ့ရဲ့ဥဒေရေးရသူတေသနာတွင် AI tools တစ်ခုဖြစ်တဲ့ ChatGPT ကိုအသုံးပြုပြီးတဲ့နောက်တရားရုံးရဲ့ကြားနာမှုကိုရင်ဆိုင်နေတယ်လို့သိရပါတယ်။အပြင်မှာတကယ်မရှိတဲ့ဥပမာယူတဲ့အမှုများကိုကိုးကားပြီးဆွဲချက်တင်ပြီးရဲ့နောက်တရားရုံးဟာမကြုံစဘူးသောအခြေအနေနဲ့ရင်ဆိုင်ခဲ့ရတယ်လို့တရားသူကြီးတူကပြောကြားလာပါတယ်။အဲဒီ AI tools ကိုအသုံးပြုတဲ့ရှင်တွေကသူတင်ပြတဲ့အကြောင်းအရာဟာမှားယွင်းနိုင်နေဆိုတာကိုသတိမထားမိကြောင်းတရားရုံးကိုပြောကြားလာခဲ့ပါတယ်။ ChatGPT ဟာအသုံးပြုသူရဲ့တောင်းဆိုမှုအရမူရင်းစာသားကိုဖန်တီးပေးတော့လေသူဟာမမှန်ကန်သောချက်လက်များကိုလည်းထုတ်လုပ်နိုင်သည်ဟုသောသတိပေးချက်များပါရှိပါတယ်။ရှင်းအောင်ပြောရရင် ChatGPT ရဲ့ဖြေကြားတဲ့အကြောင်းအရာတိုင်းကမမှန်ကန်နိုင်မှုလို့ဆိုလိုတာပါ။မူလာမှုကတော့ကိုရွေးကိုတာထိကတရားရရှိမှုနဲ့ပတ်သက်ပြီးလေကြောင်းလိုက်တစ်ခုကိုအမျိုးသားတို့ကနေတရားစွဲခဲ့တာပါ။ညနာသူရဲ့တရားရေးဖွဲ့ကရခင်တရားရုံးမှုများကိုတက်သေးပြရန်ကြိုးပမ်းနေပြီးဘာကြောင့်အမှုကိုရှေ့ကိုဆက်လက်လှုပ်ဆောင်တဲ့နေကိုတက်သေးပြရန်တရားဝင်ချင်းချုပ်ကိုကားဖော်ပြခဲ့ပါတယ်။တိုင်းမဲ့နောက်ပိုင်းမှာလေကြောင်းလိုင်းရဲ့ရှေ့နေတွေကတရားသူကြီးစီကိုစာရေးပြီးအကျဉ်းချုပ်မှာကိုကားထားတဲ့အမှုတော်တော်များများကိုလက်တွေမှာရှာမတွေ့ဘူးလို့ပြောပါတယ်။တင်သွင်းခဲ့သည့်အမှု6ခုသည်အတူရောက်ကိုကားချက်များအတူရောက်အတွင်မိုင်းကိုကားချက်များဖြင့်အတူရောက်တရားစီရင်ရေးဆုံးဖြတ်ချက်များဖြစ်ပေါ်ရသည်ဟုတရားသူကြီးကက်စတဲကအဆိုပါအမျိုးသားရဲ့ဥပဒေရေးရအဖွဲ့ကိုရှင်းပြဖို့တောင်းဆိုခဲ့တဲ့အမိန့်စာမှာရေးသားခဲ့ပါသည်ဆွဲချက်တင်စဉ်တွင်သူတေသနာကိုတရားလိုရှင်နေပီတာလိုဒူကာကမပြင်ဆင်ခဲ့ပဲသူနဲ့ဥပဒေကုမ္ပဏီတစ်ခုတည်းကသူ့ရဲ့လုပ်ဖော်ကိုင်ဘက်တစ်ခုကပြင်ဆင်ပေးခဲ့တာပါနှစ်30ကျော်ရှင်နေလုပ်ခဲ့တဲ့Steven Elios အောင်အလားတူရခင်အမှုများကိုရှာဖွေဖို့ ChatGPT ကိုအသုံးပြုခဲ့ပါတယ်။ Mr. Leo ရဲ့ရေးသားထုတ်ပြန်ချက်မှာတော့ Mr. Loduca ဟာသူတည်တနာရဲ့အစိပ်ပိုင်းတစ်ခုဖြစ်မပါဝင်ခဲ့ကြောင်းနဲ့ဘလို့ကင်တွေ့ဖြစ်ရှင်းမလဲမသိကြောင်းဘုသူတမရှိကြောင်းရှင်းလင်းပြောကြားလာပါတယ်။ Mr. Leo က Chatbot ကိုအာကိုပြီးယုံကြည်ခဲ့မိတာကိုနောက်နှကြည်စွာရကြောင်းထက်လောင်ပြောကြားပြီးရခင်ကဥပဒေရေးရသူတေသနာအတွက် AI ကိုအသုံးမပြုဘူးကြောင်းနဲ့အကြောင်းအရာတွေကမှားယွင်းနိုင်သည်ကိုသတိမထားမိပါဘူးလို့ဖြေကြားခဲ့ပါတယ်။သူဟာဒီအကြောင်းအရာရဲ့အစမှန်မှုကိုလုံးဝအတည်ပြုနိုင်ခြင်းမရှိဘဲအနာဂတ်မှာသူ့ရဲ့တရားဝင်သူတေသနာကိုဖြည့်ဆွဲရန် AI ကိုဘယ်တော့မှအသုံးမပြုတော့ကြောင်းကတိပြုခဲ့ပါတယ်။ Mr. Leo နဲ့ ChatGPT ကြောင့်စကားပြောဆိုထားမှုကိုပြသရင်ဖိုင်တွဲပါရှိသည့် screenshot ဓာတ်ပုံများလည်းပေါ်ပေါက်လာခဲ့ပါတယ်။ Fakis အမှုဟာတကယ်အစင်မှန်လားဟုအခြားရှိနေရှာမတွေ့တဲ့အမှုများထဲမှတစ်ခုဖြစ်တော့ FCV China Southern Airlines Company Limited ကိုရည်ညွှန်းပြီးမေးမြန်းခဲ့ပါတယ်။ ChatGPT ကလည်းဟုတ်တယ်မှန်ပါတယ်နှစ်ကြိမ်စစ်ဆေးပြီးတဲ့နောက် ChatGPT ဟာအမှုသည်အစင်မှန်ဖြစ်ကြောင်း Lexus Nissan နဲ့ Westlaw ကဲ့သို့သောတရားဝင်ကိုကားသည့် database များတွင်တွေ့ရှိနိုင်သည်ဆိုခဲ့ပါတယ်။ Mr. Leo ကိုကားဖို့ပေးခဲ့တဲ့တခြားမှုတွေဟာလည်းအစင်မှန်ဖြစ်တယ်လို့ ChatGPT ကဆိုခဲ့ပါတယ်။ဒါပေမဲ့လည်းဒီမှုတွေဟာလက်တွေ့မှာရှိမနေခဲ့ပါဘူး။2022ခုနှစ်နိုဝင်ဘာလမှာစတင်ခဲ့သော ChatGPT ကိုလူသန်းပေါင်းများစွာအသုံးပြုနေကြပါတယ်။ ChatGPT ဟာတဘာဝကျလူသားနဲ့တူတဲ့ဘာသာစကားဖြင့်မေးခွန်းများကိုဖြေဆိုနိုင်ပြီးအခြားစာရေးနည်းများကိုပါနိုင်ပါတယ်။ ChatGPT ဟာ2021ခုနှစ်မှာသူ့ရဲ့ database အဖြစ်အင်တာနက်ကိုအသုံးပြုထားပါတယ်။သတင်းမှားများပြန်နှံမှုနဲ့ပတ်လိုက်မှုအပါအဝင်ဖြစ်နိုင်ခြေရှိသောညင်ရည်တု AI ရဲ့အလားအလာနဲ့ပတ်သက်ပြီးလက်တလောစိုးရိမ်မှုများရှိနေကြပါတယ်။ဒါကတော့ AI တွေနဲ့ပတ်သက်ပြီးသင်ခန်းစာယူရမယ့်အဖြစ်အပျက်တစ်ခုပါပဲ။ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးမှုကတော့ဒီလောက်ပါပဲနောက်ဆုံးရနိုင်ငံတကာတွင်နေပညာတွင်နေဘူးသူသားရဖွေရချောင်းရတဲ့နောက်ဗီဒီယိုတွေမှာထပ်ဆောင်ကြတာပေါ့ရှင်အားလုံးပဲကျေးဇူးတင်ပါတယ်